1986 ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်4ဦးကိုကြီးနှင့်ဒေါ်ပေဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါစောမင်းမှဖတ်ကြားခြင်းဖြစ်ပါသည်တယမဒုတိယအယူခံမှုဥက္ကဋ္ဌဦးစိုးလှိုင်အဖွဲ့ဝင်များအဖြစ်ဦးထွန်းအောင်ကျော်နှင့်ဦးကြည်များတို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့ရှိတွင်ဦးကိုကြီးနှင့်ဒေါ်ပေလင်မယားကွာရှင်းပေးရန်နှင့်ပစ္စည်းခွဲဝေပေးရန်တရားစွဲဆိုမှုတွင်ပနာမဒီဂရီချမှတ်ပြီးနောက်အပီးသက်ဒီဂရီချမှတ်ပေးရန်လိုမလိုရုံးခွန်တော်နှင့်ပတ်သက်၍မူလအမှုတွင်ကန့်ကွက်ခြင်းမရှိခဲ့ပါကဇာတိမှုတွင်ရုံးခွန်တော်ကိစ္စကိုအရေးဆိုပိုင်ခွင့်ရှိမှရှိဆုံးဖြတ်ချက်မူလရုံးတွင်ဒေါ်ပေဆွဲဆိုသည့်အမှုမှလင်မယားကွာရှင်းပေးရန်နှင့်ပစ္စည်းခွဲဝေပေးရန်ဖြစ်သည်ရင်းကဲ့သို့ဆွဲဆိုသည့်အမှုတွင်အမှုစစ်ဆေးပြီးနောက်ပထမဦးစွာပနာမဒီဂရီချပေးပြီးမှဆက်လက်ဆောင်ရွက်ပြီးအပိသက်ဒီဂရီချပေးရမည်ဟုဥပဒေကမဆိုပေယခုအမှုတွင်မူလယုံကအမှုစစ်ဆေးစဉ်အခါခါပင်ညီသည့်ပစ္စည်းများကိုညီသူရထိုက်သည်ညီသည့်ပစ္စည်းများမှညီသူလက်ဝယ်တွင်ရှိသည်ညီသည့်ပစ္စည်းကိုညီကဲ့သို့ခွဲဝေရမည်အစရှိသည်တို့ကိုတပေါင်းနဲ့စစ်ဆေး၍အစုံအဖြတ်ပေးပြီးဖြစ်သည်တို့ဖြစ်၍မူလတရားယုံကချမှတ်သည့်အမိန့်မှာအပိသက်ဒီဂရီပင်ဖြစ်သည်မူလယုံတွင်အမှုဆွဲဆိုစဉ်ကပင်အစိုးလွှာ၌ညီသည့်အကြောင်းကြောင့်ယုံခွန်တော်20တတ်ထားသည်ဟုဖော်ပြထားကြောင်းတွေ့ရသည်ရှင်အချက်နှင့်ပတ်သက်၍မူလယုံတွင်တရက်ပြိုင်ဖြစ်ခဲ့သည့်အယူခံတရက်လိုကမကန့်ကွက်ခဲ့ချေယုံခွန်တော်တစိကောင်းနှင့်ပတ်သက်၍လည်းမူလယုံ၏ဒီဂရီတွင်မိကဲသို့မျှအမိတ်ချမှတ်ထားခြင်းမရှိတော့ချေထို့ကြောင့်ဇာတိမှုတွင်ယုံခွန်တော်ကိစ္စနှင့်ပတ်သက်၍အရေးဆိုပိုင်ခွင့်မရှိတော့ချေအယူခံတရက်လိုအတွက်ရှေးနေကြီးဦးတင်အောင်အယူခံတရက်ပြိုင်အတွက်ရှေးနေကြီးဦးထွန်းဝေငတရားမြို့နယ်တရားရုံးတရမကြီးမှုအမှတ်9မြင်းဆောင်83တွင်အယူခံတရက်ပြိုင်ဒေါ်ပေခအယူခံတရက်လိုဦးကိုကြီးအပေါ်လင်မယားကွာရှင်းပေးရန်နှင့်ပစ္စည်းခွဲဝေပေးရန်တရားစွဲဆိုခဲ့ရာနှစ်ဖက်ကြားနာပြီးဒေါ်ပေဆွဲဆိုသည့်အတိုင်းအနိုင်ဒီဂရီချမှတ်ပေးခဲ့သည်ပစ္စည်းများနှင့်ပတ်သက်၍မူလတရားယုံကနှစ်ပိုင်းခွဲ၍အမိတ်ချမှတ်ခဲ့သည်ပထမအပိုင်းတွင်ဖော်ပြထားသည့်ပစ္စည်းများကိုဒေါ်ပေယူစေဟုအမိတ်ချမှတ်ခဲ့သည်ဒုတိယပိုင်းတွင်ဖော်ပြထားသည့်ပစ္စည်းများကိုတဝက်ခွဲယူရန်နှင့်ပစ္စည်းရယူသည့်လူကတံပိုးတဝက်ပေးစီဟုအမိတ်ချမှတ်ခဲ့သည်ရှင်ဒီဂရီအယဒေါ်ပေကမူလတရားယုံတွင်ဇာတိအမှုအမှတ်1မြင်းဆောင်84ဖွင့်ခဲ့သည်ရှင်ဇာတိမှုကိုခွင့်ပြုလိုက်သည့်အတွက်ဦးကိုကြီးကမကြေနပ်၍မန္တလေးတိုင်းတရားယုံအယူခံဝင်တော်လဲမအောင်မြင်သည့်ဖြင့်ဤဒုတိယအယူခံမှုတင်သွင်းခြင်းဖြစ်သည်ဤအယူခံမှုတွင်ဦးကိုကြီးကအကြောင်းပြသည်မှမူလမျိုးနယ်တရားရုံးချမှတ်သည့်ဒီဂရီမှအပိသက်ဒီဂရီမဟုတ်ပါအပိသက်ဒီဂရီမချမှတ်သေးဘဲဇာတိမှုမပြုလုပ်နိုင်သေးပါတယမကျင်ထုံအမိတ်20နီဥပဒေ18နှင့်အရပစ္စည်းခွဲဝေသည့်အမှုများတွင်ပနာမဒီဂရီချမှတ်ပြီးနောက်စုံစမ်းစစ်ဆေးမှု
ပြုလုပ်ပြီးမှအပိသက်ဒီဂရီချမှတ်ရပါသည်ယခုအမှုမှစုံစမ်းစစ်ဆေးမှုမပြုလုပ်ရသေးပါပစ္စည်းတန်ဖိုးအပေါ်တစိခေါင်ရုံးခွန်တော်များထန်းဆောင်ရန်လိုပါသည်ဟု၍ဖြစ်သည်ထို့ကြောင့်ဤအယူခံမှုတွင်စဉ်စားဆုံးဖြတ်ပြီးရန်နှစ်ချက်သာရှိသည်မူလတရားရုံးဤဒီဂရီမှအပိသက်ဒီဂရီဟုတ်မဟုတ်နှင့်ဒီဂရီမပြုလုပ်မီပစ္စည်းတန်ဖိုးအပေါ်ရုံးခွန်တော်ပေးဆောင်ရန်လိုမလိုဟုသောအချက်များဖြစ်သည်မူလယုံတွင်ဒေါ်ပေဆွဲဆိုသည့်အမှုမှလင်မယားကွာရှင်ပေးရန်နှင့်ပစ္စည်းခွဲဝေပေးရန်ဖြစ်သည်ရင်းကဲ့သို့ဆွဲဆိုသည့်အမှုများတွင်အမှုစစ်ဆေးပြီးနောက်ပထမဦးစွာပနာမဒီဂရီချပေးပြီးမှဆက်လက်ဆောင်ရွက်ပြီးအပိသက်ဒီဂရီချပေးရမည်ဟုဥပဒေကမဆိုပေယခုအမှုတွင်မူလတရားယုံကအမှုစစ်ဆေးစဉ်အခါခါပင်မိသည့်ပစ္စည်းများကိုမိသူရထိုက်သည်မိသည့်ပစ္စည်းများမှမိသူလက်ဝယ်တွင်ရှိသည်မိသည့်ပစ္စည်းများကိုမိကဲ့သို့ခွဲဝေရမည်အစရှိသည်တို့ကိုတပေါင်းနှင့်စစ်ဆေး၍အစုံးအဖြတ်ပေးပြီးဖြစ်သည်တို့ဖြစ်၍မူလတရားယုံကချမှတ်သည့်အမိန့်မှအပိသက်ဒီဂရီပင်ဖြစ်သည်မူလယုံတွင်အမှုဆွဲဆိုစဉ်ကပင်အဆိုလွှာ၌ညီသည့်အကြောင်းကြောင့်ရုံးခွန်တော်20ချက်တက်ထားသည်ဟုဖော်ပြထားကြောင်းတွေ့ရသည်ရင်းအချက်နှင့်ပတ်သက်၍မူလယုံတွင်တရပြိုင်ဖြစ်ခဲ့သည့်အယူခံတရလူကမကန့်ကွက်ခဲ့ချေရုံးခွန်တော်တစိခေါင်နှင့်ပတ်သက်၍လည်းမူလယုံဤဒီဂရီတွင်ညီကဲ့သို့မျှအမိတ်ချမှတ်ထားခြင်းမရှိချေထို့ကြောင့်ဇာတိမှုတွင်ရုံးခွန်တော်ကိစ္စနှင့်ပတ်သက်၍အရေးဆိုပိုင်ခွင့်မရှိတော့ချေတို့ဖြစ်၍မူလမျိုးနယ်တရားရုံးနှင့်အယူခံတိုင်းတရားရုံးတို့၏အမိတ်များကိုအတည်ပြု၍ဤအယူခံကိုပလတ်လိုက်သည်ရှေးနေစရိတ်85ချက်ခွင့်ပြုသည်